လာစွာသောဓမ္မမိတ်ဆွေပေါင်းတို့အသက်ရှင်ဖို့အချိန်အနည်းငယ်ပဲကျန်တော့တယ်ဆိုတာကိုသိရင်သင်ပါလုံးပါလေဒီမိဂုံကိုကျွန်တော်သူများတွေကိုမိခဲ့ပူးပါတယ်အပြေကလည်းအမျိုးမျိုးတုံ့ပြန်ချက်တွေကလည်းမတူညီကြပါဘူးအဘက်ပြေကုရမြက်ပင်ပြီးဝိညာဉ်ကြီးရပြင်ဆင်မယ်မိဘညီကိုမောင်နှမတွေကိုနောက်ဆုံးအချိန်လေးတော့အောင်နှုတ်ဆက်ခြင်းနဲ့အလှူဒန်းလေးတွေကုသိုလ်လေးတွေပြုမယ်စသဖြင့်အပြေအမျိုးမျိုးပေးကြပါတယ် တကယ်တော့ဒီမေဂွန်ကိုယေဟနာဂျွန်ဘော့စကိုကသူ့ရဲ့လူငယ်လေးတွေကစားနေတဲ့အချိန်မှာမိခဲ့တာပါ။တခြားသောလူငယ်လေးတွေကဝိညာဉ်ရေးရာပြင်ဆင်မဲဆိုတဲ့အဖြေကိုပဲပေးခဲ့ကြပေမဲ့ယေဟနာဒော်မနိကဆာဗီယိုက"ကျွန်တော်စက်ကစားပါမယ်"လို့ဖြေခဲ့ပါတယ်။ဒော်မနိဆာဗီယိုက"သူဝိညာဉ်အတွက်မပြင်ဆင်ခြင်းလို့လား။မဟုတ်ပါဘူး။အမြဲတမ်းပြင်ဆင်ထားပြီးအသင့်ဖြစ်နေလိုပါ။အသင့်သင့်ဖြစ်နေတဲ့သူအတွက်နောက်ဆုံးအချိန်ဆိုတာဖိတ်လန့်ပွဲမဖြစ်ခဲ့ပါဘူး။ အဲ့ဒေတော့ရဝပြုကိုကိုကျင်းကအစုံပိုင်းကိုရောက်ရှိလိုလာပါပြီးမကြာခင်မှာအရင်ဒူးကာလစတင်တော့မယ်အသစ်မစခင်မှာအစုံသက်ကိုပြန်လဲထောက်စုဖို့အသိတော်ကြီးကကျွန်တော်တို့အားလုံးကိုပြင်ဆင်ပေးနေပါတယ်နောက်ဆုံးတော့အချိန်ဆိုတာတကယ်ရောက်လာမယ်အမှန်တရားတစ်ခုပါအရာရာတိုင်းကအစုံသက်ဆိုတဲ့အချိန်ကိုမလွဲရောက်ရှိလာမှာပဲလူတွေမျိုးဖွားခြင်းနဲ့စားခဲ့တဲ့တည်ခြင်းနဲ့အစုံသက်ကြရမယ် ยาအာလုံးရဲ့အဆုံးဆိုတာတနေ့ရှိလာမှာပါ။ဘယ်အရာမှမတိမြဲတဲ့အနိမ့်ဆုံးသဘောတရားကိုနားလည်ဖို့လိုပါတယ်။ဧဝံဂေလိចမ်းစာမှာယေရှုဘုရားရှင်ကနောက်ဆုံးသောနေ့ရက်မှာဖြစ်ပြမဲ့အကြောင်းအရာတွေကိုကြိုတင်ဖိန်ကြားထားပါတယ်။ niềm အလင်းွယ်ပြီးအမှောင်ကြီးစိုးနေမယ်။ကောင်းကင်ကြယ်တွေပြည့်ကြပြီးတုံလုတ်ឆောက်ឆားကြလိမ့်မယ်။စစ်တွေဖြစ်မယ်။အစာတွေရှားမယ်။အနာတွေများမယ်။ပြီးဒုက္ခတွေ ရင်ဆိုင်ရနိုင်မယ်ညင်ပန်းသိဆက်ချင်းတွေရင်ဆိုင်ရနိုင်မယ်ဆိုပြီးဖြစ်လက်တဲ့အရာတွေကိုကြိုတင်သတိပေးထားပါတယ်။ယနေ့ခေတ်အချိန်မှလည်းတက္ကသုမြင့်ကြခဲ့တဲ့သတိပေးစကားတွေကိုနေရာနဲ့အလွာဂျုံတွေ့နေရပါတယ်။စစ်တွေဖြစ်နေကြတဲ့သဘာဝကပ်ဘေးတွေရင်ဆိုင်နေကြရတဲ့ကဘာကြီးအစိတ်အမ့်ပြီးဒဏ်ရာတွေနဲ့ပြည့်စည်နေတယ်။နောက်ဆုံးတော့အချိန်ဆိုတာတကယ်ပဲရောက်လာပြီလား။အရာရာတိုင်းဟာ နောက်ဆုံးအချိန်ရှိသလိုကျွန်တော်တို့အတွက်လည်းနောက်ဆုံးအချိန်ဆိုတာရှိလာမှာပဲမသေးကြတဲ့အဆုံးသက်ကိုလက်တကမ်းမှာရောက်ရှိနေပြီဆိုရင်ကျွန်တို့တွေဘာလုပ်ကြမလဲအထက်ကအဖြစ်ပြက်တဲ့ကမေးခွန်းလိုမျိုးကျွန်တော်တို့ကိုယ့်ကိုယ်ကိုယ်မေးကြည့်ပါရှင်သန်ဖို့နည်းနည်းပဲအချိန်ရှိတော့တဲ့အခါမှာသင်ဘာလုပ်မှာလဲပထမအခြေအနေနဲ့ဖြစ်ပြတဲ့အရာတွေကိုဆန်းစစ်လေ့လာပါအချိန်အခါကပြောတဲ့အရာကိုနားထောင်တတ်ဖို့လိုပါတယ်ဘယ်အရာမှမတိမြဲဘူးမှန်တယ် ဒါပေမဲ့တီမြဲတဲ့တရားသဘောကိုတီမြဲခြင်းသဘောတရားကနေမြင်အောင်ကြိပါထာဝရတီမြဲတာဘုရားသခင်တပါးတည်တာရှိပါတယ်ဒုတိယချက်နေနဲ့အနတ္တလို့ခေါ်တဲ့အစိုးမရခြင်းသဘောတရားကိုသိဖို့လိုပါတယ်ဘယ်အရာမှကိုယ်မပိုင်ပါဘူးကိုကူကူလည်းမပိုင်သူများကိုလည်းမပိုင်ဆိုင်ပါဘူးလောကကြီးကိုလည်းမပိုင်ဆိုင်ပါဘူးဒါတော့မတီမြဲတဲ့အရာတွေကိုတွေ့တာတတ်မှတ်နေရင် အဆောင်တမမိကုံမလာနိုင်ပါဘူးမိမိကိုယ်တောင်မိမိမပိုင်ဆိုင်တာမို့အချိန်ရှိတုံးအများနဲ့ဝင်းများလိုက်ပါအပြောင်းလဲတွေချကမပြောင်းလဲတဲ့ဖျားကိုမြဲမြံစွာယုံကြည်မြှောင်းလင်းကျက်ထားပါပြီးတော့မိမိလှူဆောင်ရမယ့်အရာကိုအကောင်းဆုံးပူဇော်ဆက်ကပ်ပါဒါဆိုရင်တနေ့ကြုံတွေ့ရမယ့်အဆုံးတက်ချိန်မှာအသင့်သင့်ဖြစ်နေကြနိုင်မယ်အဆုံးကကျွန်တို့အတွက်အရှုံးမဟုတ်ပါဘူး အပြုံးလေးနဲ့ပဲပြင်ဆင်ဆောင်ကြပါလို့လာပါဓမ္မမေဆွေအားလုံးကိုဖြ াশ င်ကောင်းချီးပေးပါစေ